မင်္ဂလာပါမိုက်တိုက်ရဲ့ပတ်စဉ် Q&A အစီအစဉ်ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းပရိသတ်ကြီးတိလို့များအကြောင်းတွေအကုန်လုံးကိုကျွန်တော်ဘက်ကနေပြီးတော့အထက်နိုင်ဆုံးပြန်လည်ဖြေချပေးသွားအောင်မှဖြစ်ပါတယ်ဗျ Okay ဆက်လိုက်အောင် Okay ပါပထမဆုံးမေးခွန်းအနေနဲ့ကတော့ဒါ30လောက်တုံးရင်အကောင်ဆုံးလေးညွှန်ပြပေးပါလားတဲ့30ဝန်းကျင်ဆိုရင်တော့ကျွန်တော်ကတော့ဒါ Xiaomi 13 Pro လောက်ဒါ price to performance ကောင်းတဲ့ဖုန်းရှိရလို့မထင်ဘူးအကယ်၍ကိုက Xiaomi မကြိုက်ဘူးဆိုရင်တော့ဒါ Samsung Galaxy S23 ပြီးွားရင် iPhone 13ပြီးွားရင် OnePlus 11အဲ့ဒီလေးလုံးလုံးကဒါဈေးကွက်တည်းမှာရှားတာအရန်လွယ်ပြီးတော့ဒီ30ဝန်းကျင်မှာအကောင်ဆုံးဖုန်းတွေပဲဖြစ်မှာပါဟုတ်ကဲ့ပါဒုတိယမိကွန်းလေးကတော့ဒါ Redmi K60 နဲ့ Honor 90 နဲ့ဒါဘယ်သူပိုကောင်းလဲမလဲเนาะအဲ့တော့ပြောရတာခက်ခက်ပဲဒါ Redmi K60 ကဒါ 2K resolution နဲ့လာတယ်ပြီးွားရင် PPI လည်းပို့ပြီးတော့မြင့်တယ်ဒါပေမဲ့ Honor 90 ကကြတော့ဒါ 1200p ပေါ့เนาะပြောရမယ်ဆိုတော့ဒါ 2K နဲ့တိတ်ပြီးတော့အရင်တော့လည်းမကွာတော့ဘူးပြီးွားရင်သူက PPI ကနည်းနည်းလေးတော့ပို့ပြီးတော့နည်းတယ်ဒါပေမဲ့ brightness level က Redmi K60 ကအများကြီးပုံများတယ်အဲ့မဲ့ကျွန်တော် personally ya prefer လုပ်ပါတခု prefer လုပ်ပါဆိုရင်တော့ကျွန်တော်ကတော့ Honor 90ပို့ပြီးတော့သဘောကျပါတယ်ကင်မရာဘိုင်းမှာဆိုရင်တော့ဒီ Redmi K60 ကအရင်ကြီးအားပါတာမဟုတ်တော့ဒီ Honor 90ရဲ့ကင်မရာကRedmi K60 တက်ပို့ပြီးတော့ကောင်းတယ်ဆိုတာလေတေးကြပါတယ်အဲဒါပေမဲ့ကိုက game ဆော့မှာဆိုရင်တော့ဒီ Redmi K60 ကိုမျက်လုံးမိပြီးဝယ်လိုက်လို့လည်းရပါတယ်ဟုတ်ကဲ့ပါတက်ကြမေကွန်လေးကတော့ဒါ OnePlus Note 2နဲ့တဲ့ဒါ Xiaomi CV2 ဈေးကလည်းမဟုတ်ကတော့ဘယ်ဟာရွေးချယ်တင်လဲတဲ့မတည်လာတာကျွန်တော်ခိုင်းတာဒါ OnePlus Note 2ပါအဲ့တော့ပြောပြရမယ်ဆိုရင်ဒီ OnePlus Note 2ကဒါ Mobile Legends ဆော့မယ်ဆိုရင်တော့ဒီကောင်ရွေးတာပို့ပြီးတော့ကောင်းပါနေဗာလို့လဲဆိုတော့သူကဒီ refresh rate မှာဒါ super ठी ကိုရတယ် Xiaomi CV2 ကကြတော့ဒါအခုချိန်ठी ကိုတော့ဒီ high ठी ပဲရသေးရပါတော့ဒါနောက်ပိုင်း update မှာပါလာနိုင်တယ်ဆိုပေမဲ့အခု ठी မရသေးဘူးဆိုတော့ဒါတိတ်ပြီးတော့လည်းအစင်တော့မပြေဘူးဒါပေမဲ့ဂိမ်းဆော့မယ်ဆိုရင်တော့နှာခေါင်းလုံးကတော့တော်တော်လေးတော့ပူတယ်အဲ့ပြီးရင်နောက်ထပ်ပြောရရှိတာကကင်မရာကြီးပဲကိုကတီးတက်ရိုက်မယ်ဆိုရင်ဒီ OnePlus Note 2ကိုလုံးဝမဝယ်ပါနဲ့ဒီကောင်ရဲ့ကင်မရာ quality ကတော်တော်လေးကို weak ဖြစ်တယ်လို့ပြောလို့ရတယ်။ပြီးရင် base quality ရဆိုရင်တော့ဒီ OnePlus ရဲ့ quality ကိုကျွန်တော်ပို့ပြီးတော့သဘောကျတယ်။ပြီးရင်ဒီနောက်ဘက် design ကပို့ပြီးတော့လာတယ်လို့မြင်တယ်။ဒါပေမဲ့ share screen ကကြတော့ဒီ Xiaomi CV2 ကပို့ပြီးတော့လာတယ်လို့မြင်တယ်ဗျ။အဲ့ပြီးတော့ဒီ OnePlus Note 2ရဲ့ဒီနောက်ကျောကအရန်ကိုချောရမလို့ဒါ cover မတက်ပဲ깟မယ်ဆိုရင်အရန်ကိုအဆင်မပြေဘူး။အဲ့တော့ကိုက cover မတက်ပဲကျုံးညင်တယ်ဆိုရင်တော့ဒါ Xiaomi CV2 ကိုပဲဝယ်ဖို့အကြံပေးချင်ပါတယ်။ဟုတ်ကဲ့ပါသရုတ်မေကွန်လေးကတော့အခုလက်ရှိတဲ့ Xiaomi 12 Pro ကိုင်နေပါတယ်ဒါ Snapdragon နဲ့ Agent 1ကအရင်ပူတာမသိလို့ဝယ်မိတာပါเนาะဒါ PUBG ကိုစမှုပြည့်နဲ့ဆော့ကျင်နေဒါ Snapdragon 30 73ဝင်ကျင်ပါတဲ့ဒါ Honor တော့ကောင်းတဲ့ဖုန်းလေးတွေညွှန်းမိပါဦးနဲ့သူက Google မြရလည်းအဆင်ပြေပါတယ်တဲ့ဒါ brand new 73ဝင်ကျင်တွေအဆိုရင်တော့ဒါ Redmi K60 Pro ရှိတယ်ပြီးွားရင် YoYo K60 လည်းရှိတယ် OnePlus S2V ရှိတယ်ဒါ Samsung Galaxy S21 FE ရှိတယ်ဗျဒီလုံးတွေကရှားတော့ရှားတယ်ဒါပေမဲ့ဒါ73ဝင်ကျင်ပါဆိုရင်တော့ဒီဖုန်းတွေကဒါဂိမ်းဆော့လို့အကောင်းဆုံးလို့ယူဆလို့ရတယ်စကားဆိုရင်73ဝန်းကျင်တည်းအရဆိုရင်ဒါ Redmi K60 Pro ရှိတယ်ပြီးွားရင် Oppo Find X3 Pro ရှိတယ်ဒါ Samsung Galaxy S21 FE ရှိတယ်အကယ်၍ကိုကဒီ Xiaomi 12S 12S Pro ကိုင်နေရဆိုရင်လဲစရာမလိုပေမဲ့ဒီ Xiaomi YoYo 12နဲ့12 Pro ကိုကိုင်နေရဆိုရင်တော့ဒါဂိမ်းဆော့မယ်ဆိုရင်အရန်ပူလာမလို့ဘောကပြောခဲ့တဲ့ဖုန်းတွေကိုလဲလာတာပို့ပြီးတော့ကောင်းပါတယ်ဟုတ်ကဲ့ပါနောက်ဆုံးမေးခွန်းလေးကတော့ဒါ fast charging ကားတဲ့ကြာလာရင်းနဲ့ battery life တက်စိုးရင်ရလားလေဒါကတော့တည့်ရလူများရဲ့ဆိုပေမဲ့ဒါတည့်ကျင်တဲ့လူတွေအတွက်လည်းထပ်ပြီးတော့ဖြေချပေးတော့ပါဦးမယ်ဟုတ်ကဲ့ထိခိုက်ပါလေဒီ fast charging ကကြာလေဒီ battery capacity ကိုထိခိုက်လာလေပါပဲဒါပေမဲ့ကျွန်တော်တို့ကဒီအားသွင်းမမြန်တဲ့ဖုန်းတွေကဘယ်လောက်ပဲဈေးကြီးပါသေးတိတ်ပြီးတော့ကျွန်တော်တို့စိတ်ဝင်စားဘူးပြီးတော့ကိုယ်တိုင်ကလည်းဖုန်းတစ်လုံးကိုသုံးလင်းတယ်ပဲခြင်နာမို့လို့ဒီ fast charging တော့ battery ထိခိုက်မဲ့ကိစ္စကိုကျွန်တော်တို့တိတ်ပြီးတော့စိတ်မပူဘူးပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းဒီ 120W လောက်ကိုတော့အားမပေးဘူးပေါ့နော်ဒါ 67W လောက်ဆိုရင်တော့ဖုန်းတစ်လုံးအတွက်လုံလုံလောက်သုံးလို့ရပါတယ်ဒါပေမဲ့အကူကဖုန်းတစ်လုံးကိုရိုးသေးသေးကင်မယ်ဆိုရင်တော့ဒါဖုန်းမှာပါတဲ့ fast charging feature ကိုပိတ်ပြီးတော့အသွင်းလို့လည်းရတယ်။ဒါကိုကတော့စောင့်နိုင်စိတ်ရှိရင်တော့လုပ်ပါတော့။ပြီးွားရင်ဒီဖုန်းမှာ 80% ထိပဲအသွင်းပေးတဲ့ feature ကိုဖွင့်ထားလို့လည်းရတယ်။ပြီးတော့ကိုယ့်ဖုန်းကိုအသွင်းမယ်ဆိုရင်အများအား original charger ကိုသုံးသင့်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရပတ်စဉ် Q&A အစီအစဉ်လေးကတော့ဒီလောက်ပါပဲ။ထပ်မံသိရှိလိုရှိရင်အောက်က comment တွေမှာဝင်ရောက်မေးမြန်းသွားလို့ရပါသေးတယ်။အခုအစီအစဉ်လေးကတင်းတွတ်အထောက်အကူပြသွားတယ်ဆိုရင် like and share လုပ်ပြီးတော့ supporting လုပ်သွားပေးလို့လည်းရပါတယ်ခင်ဗျာ။ကျွန်တော်ကတော့အောင်တတ်ပါအဆုံးထိကြည့်ပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။